ပုံရိပ်ကဟိုးရှေးကချိန်ခါကလေးကပုံပမာဖြစ်ရှိနေခဲ့တယ်ဒါကတော့ရေပူတော်ခြင်းလုပ်ငန်းတဲတော်လုပ်ငန်းမှာကျွန်တော်တို့တွေ့နိုင်ပါတယ်သခင်ယေရှုအသေးခံသွားပြီးတဲ့အခါမှာအဲ့ဒီရေပူတော်ခြင်းအားလုံးကတော့ပြီးဆုံးသွားတဲ့အတွက်ကြောင့်ဆက်လက်ပြီးတော့အသုံးဝင်ခြင်းမရှိတော့ဘူးမင်္ဂလာနံနက်ခင်းပါခင်ဗျာဘုရားသခင်ကိုထူးပဲကျေးဇူးတင်ပါတယ်နေ့စဉ်နေ့တိုင်းကျွန်တော်တို့ကိုယ်ကလမ်းပြပူဆောင်ပြီးတော့ယနေ့ဆိုလို့ရှိရင်ဖေဖော်ဝါရီလ19ရက်နေ့ထိရောက်ရှိလာခဲ့ပါပြီဒီနေ့ဖေဖော်ဝါရီလ19ရက်နေ့အတွက်နန်းနေအောင်ခေါင်းစဉ်ကတော့အောင်နိုင်သူဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်အခြေခံထားတဲ့ကျမ်းချက်လေးကျွန်တော်ဖတ်ပြခြင်းနဲ့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး2အပိုင်းငယ်19ယေရှုကလည်းဤဗိမာန်တော်ကိုဖြိုဖျက်ကြလော့3ရက်အတွင်းတွင်ငါတည်ဆောက်မည်ဟုမိန့်တော်မူ၏သခင်ခရစ်တော်ဟာဗိမာန်တော်ရဲ့အုတ်မြစ်အသက်ဖြစ်တယ်လို့တမန်ကျမ်းစာကနေပြီးတော့ဖော်ပြထားတယ်။ဘုရားခင်သားတော်ကိုရစ်ပူဇော်ပွဲနဲ့ယေရှုရှင်ကိုယ်တိုင်ဟာဆင်းကြွလာခဲ့တယ်။ပူဇော်ခံခဲ့တယ်။ရစ်ကောင်အနေဖြင့်ရစ်ပူဇော်ခြင်းလုပ်ငန်းအားလုံးကိုခရစ်တော်အသေးခံပြီးတော့မှလောကီသူသားအားလုံးကိုကယ်တင်မဲ့ပုံရိပ်ကဟိုးရှေးကချိန်ခါကလေးကပုံပမာဖြစ်ရှိနေခဲ့တယ်။ဒါကတော့ရစ်ပူဇော်ခြင်းလုပ်ငန်းတဲတော်လုပ်ငန်းမှာကျွန်တော်တို့တွေ့နိုင်ပါတယ်။သခင်ယေရှုအသေးခံသွားပြီးတဲ့အခါမှာအဲ့ဒီရစ်ပူဇော်ခြင်းအားလုံးကတော့ပြီးဆုံးသွားတဲ့အတွက်ကြောင့်ဆက်လက်ပြီးတော့အသုံးဝင်ခြင်းမရှိတော့ဘူးဒါပေမဲ့လူတွေဟာဆိုလို့ရှိရင်ခရစ်တော်ကိုယုံကြည်လက်ခံခြင်းမရှိတဲ့အခါမှာအထူးသဖြင့်ဂျူးလူမျိုးတွေကဆက်လက်ပြီးတော့ကျင့်သုံးခဲ့ကြတယ်ဒါပေမဲ့သူတို့အထွတ်မြတ်ထားတဲ့ဗိမာန်တော်ကြီးမရှိတော့တဲ့အချိန်ခါမှာရပ်တန့်သွားခဲ့တယ်ဒီထုံးတဲ့ဓလေ့တွေဟာကိုရောမပါရှိဘူးဆိုရင်ဘာအတိတ်ပဲမှမရှိဘူးတန်ဖိုးမရှိဘူးခရစ်တော်ကိုလက်ဝါးကားတဲ့ပုံမှာကွက်မြက်သွားတဲ့အချိန်ခါမှာဗိမာန်တော်ကလကာကြီးအထက်ဆုံးကနေအောက်အထိကွဲသွားခဲ့တာကျွန်တော်သတိထားမိပါပဲနောက်ဆုံးပဲရည်ပူဇော်ခြင်းလုပ်ငန်းအဆုံးသတ်ပြီလို့လည်းကျွန်တော်နားလည်ရတယ်သခင်ယေရှုကအသေးမခံခင်မှာ3ရက်မြောက်တဲ့နေ့မှာငါရှင်ပြန်ထမြောက်မယ်လို့ကြွေးကြော်ခဲ့တယ်ကယ်တင်ရှင်ဟာအသက်ပေးတဲ့အချိန်ခါမှာကဘာကြီးအမှောင်ထုကျသွားတယ်ရုတ်တရက်ကြည့်လိုက်ရင်စာရမဏတ်ကအနိုင်ရရှိသေးအောင်စာတန်ကအောင်မြင်သွားသေးအောင်အောင်မြင်သေးအောင်မကောက်အောင်မြင်ပြီလို့တောင်ကြွေးကြော်ခဲ့တယ်ဒါပေမဲ့အရိမသဲမျိုးသားတထေးကြီးရဲ့တင်းချိုင်းကူတွေကနေပြီးတော့3ရက်မြောက်တဲ့အချိန်ခါမှာတင်းချိုင်းတွေကားတွေပွင့်ပြီးတော့သခင်ရှုရှင်ပြန်ထားမြောက်ခဲ့တယ်ရှင်ပြန်ထားမြောက်တဲ့ခါမှာတကယ်အောင်နိုင်သူအဖြစ်နဲ့ကြွေးကြော်ပြီးတော့ထားမြောက်ခဲ့တယ်ကျမ်းစာပါပြောထားလဲဆိုတော့အထွတ်မြတ်အာနာဇက်များကိုလူယူလျင်ထင်ရှားစွာထုတ်ပြ၍လက်ဝါးကားနိုင်တော်အပြင်အောင်မွေးခံတော်မူပြီဆိုပြီးတော့ကောလောသဲအခန်းကြီး2:15မှာဖော်ပြထားသလိုရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာသခင်ယေရှုတာဝန်ယူဆောင်ရွက်ရတဲ့လုပ်ငန်းအကြောင်းနဲ့ပတ်သက်ပြီးတော့လေဟေဘရဲအခန်းကြီး8အပိုင်းငယ်2ထဲမှာလူမဆောက်ပဲထာဝရဘုရားဆောက်တော်မူသောတဲတော်စီတည်ဟူသောတန်ရှင်းရာဌာနမှာဝတ်ပြုကိုးကွယ်သူဖြစ်တော်မူတယ်။အဲ့ဒီနေရာမှာဗိမာန်တော်မှာယစ်ပရောဟိတ်မင်းနဲ့တာဝန်ယူဆောင်ရွက်ပေးတယ်။လူသားတွေကဆိုလို့ရှိရင်လောကဗိမာန်တော်ကိုတော့သူတို့စောင့်နိုင်ကြတယ်။သူတို့စောင့်နိုင်တဲ့ဗိမာန်တော်မှာတော့သူတို့ဩဇာသုံးချင်ကြတယ်။စီမံခန့်ခွဲချင်ကြတယ်။ဒါမဲ့အထက်အရက်မှာရှိတဲ့ဗိမာန်တော်အစစ်ကိုတော့လူသားတွေမဆောက်လုပ်နိုင်တဲ့အတွက်ကြောင့်လူသားတွေအနေနဲ့ဘာမှဩဇာပြဖို့မဖြစ်နိုင်တော့ဘူး။ဒီမှာဇာခရစ်ခန်းကြီး6အပိုင်းငယ်7-73မှာအညွတ်အမြင်ရှိသောသူကိုကြည့်ရှုလောမိမိအရ၌ပေါက်ရထာဝရဘုရားဗိမာန်တော်ကိုတိဆောက်လိမ့်မည်ထာဝရဘုရား၏ဗိမာန်တော်ကိုတိဆောက်ပြီးလျှင်ဘုံကြီး၍ယာဇပလင်ပေါ်မှာထိုင်လျက်စိုးစံလိမ့်မည်ယာဇပလင်ပေါ်မှာယစ်ပရောဟိတ်လည်းဖြစ်၍ထိုနှစ်ပါးတို့သည်မိဿဟာယဖွဲ့ကြလိမ့်မယ်လို့ဖော်ပြထားတယ်အံ့ဩစရာပါပဲယစ်ပရောဟိတ်မင်းကယာဇပလင်ပေါ်မှာနေရာရမယ်ဘုရင်လည်းဖြစ်ယစ်ပရောဟိတ်မင်းလည်းဖြစ်တယ်လို့ဆိုလိုလေသလားလို့တောင်းကျွန်တော်တို့စဉ်းစားစရာရှိတယ်ထိုနှစ်ပါးဟာမိဿဟာယဖွဲ့ကြမယ်တကယ်အောင်နိုင်သူဖြစ်တဲ့ခရစ်တော်ဘုရားရှင်အခုချိန်မှာအရင်ခံစားရတဲ့ဘုံကဘာမတီရှိမိရှိနေတဲ့ဘုံတော်အားဖြင့်ကောင်းကင်တဲတော်မှာကျွန်တော်တို့အတွက်တာဝန်ယူဆောင်ရွက်ပေးနေတယ်တင့်ရဲ့
အပြစ်တွေနောင်တရဖို့အတွက်အပြစ်တွေစေကြောဖို့အတွက်ဒီအချိန်ဟာတောင်းပန်ပြီးတော့ဝန်ချတောင်းပန်ပြီးချင်းကပ်ဖို့အကောင်းဆုံးချိန်ဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ထပ်လောင်းပြီးတော့ခွန်အားပေးတိုက်တွန်းလိုက်ပါတယ်ကျေးဇူးတင်တယ်အခုကျွန်တော်တို့ဆုတောင်းမှုအချိန်ခါဖြစ်ပါတယ်ဆက်လက်ပြီးကျွန်တော်တို့ဆုတောင်းပေးရမယ့်ပုံကိုယ်တွေကတော့ပါစတာဦးရွှေသက်ဦးပါစတာဦးရှိုင်းသားဆရာဦးရိုဆန်းနဲ့ဒေါ်ကြီးပြီးတော့ဆရာလျံတင်းတို့ဇနီးမောင်နှံတို့အတွက်ဆုတောင်းမှုဖြစ်ပါတယ်ခဏလေးဦးညွှန်ပြီးဆုတောင်းကြရအောင်ကောင်းမြတ်ဆုံးလင်သောအဖကိုရောကျေးဇူးတင်တယ်ကိုရောရှင်ပေးသနာတဲ့နတ်နဲ့ခင်းအချိန်ခါမှာဖွင့်ပြတဲ့တမန်တရားတော်လည်းဝမ်းမြောက်ပါ၏ကိုရောရှင်ဟာအောင်နိုင်သူဖျားရှင်ဖြစ်ပါတယ်စာရန်ကိုအောင်နိုင်ခဲ့တယ်တေခြင်းနဲ့တေမြုံလည်းအောင်နိုင်ပြီးသားဖြစ်ပါတယ်ဒါမျိုးလည်းဒီအောင်ခြင်းတရားဘက်မှာရှိလက်ဒီနေ့တော့ခါကိုရောရှင်ဒါမျိုးလိုပြင်ဆင်ပေးရတဲတော့အစ်စ်မှာကိုရောရှင်ဝတ်ပြုဝတ်ချင်းရရှိမဲ့လို့ယုံကြည်မျှော်လင့်နေတယ်ကိုရောတာသမီတို့နဲ့တူမြေနဲ့တရှိလန်းပြပေးသနာတော်မှာကျေးဇူးတူတင်ပါတယ်ဖာဗျာဆက်လက်ပြီးတော့ကိုရဲသားသမီးအတွက်ဆုတောင်းတဲ့အခါမှာလည်းပဲပါစတာဦးရွှေသက်ဦးပါစတာဦးရှိုင်းသားဆရာဦးရိုဆန်းထို့တူဒေါ်ရီနဲ့ဆရာလျံတင်းတို့ဇနီးမောင်နှံတို့အတွက်ဆုတောင်းပါတယ်ကိုရောသူတို့လည်းကောင်းကြီးပေးလမ်းပြပါစောင့်ရှောက်ပေးသနာတော်မှာညီတဝမ်းမြောက်ခြင်းနဲ့ပျော်ရွှင်ခြင်းတွေကိုရောရှင်တော်လောင်းချပေးပါအရောက်တီတီတိုင်းရဝေနာတီတီတိုင်းကိုရောရှင်ချုပ်ငင်းစီလျက်ဘုံတော်ထင်ရှားရဲ့တက်တာဖြစ်ဆက်လက်သွားလာနိုင်ဖို့မှာစတော်မှာဒီစီစဉ်ကိုကြည့်ရှုရခွန်အားယူသောသားသမီးအရာအတိုင်းပေါ်၌လည်းပဲစိတ်မှန်သောညီသက်ခြင်းဝမ်းမြောက်ခြင်းကောင်းကြီးမင်္ဂလာအဖျားဖျားတို့ကိုတော်လောင်းချပေးသနာပါမည်ကြောင်းယေရှုခရစ်တော်ဖျား၏မဟာနာမတော်မြည်ပြုလေယူသည်ပါဆုတောင်းပါသည်ဖာဗျာအာမင်